အားလုံးပဲမင်္ဂလာပါအားလုံးတစ်ခုကြောင်းရရှိပါရဲ့အပါလေးဆိုတော့အားဖုန်းတလီပါဖုန်းတလီပါဖုန်းတလီပါအာ Vivo က V20 ဖုန်းတလီဖြစ်ပါတယ်အဲ့ဒါကိုအခုunboxing လုပ်ပါမယ်အရင်နေရင်ခုန်နေပါပြီအာအရင်နေရင်ခုန်နေပါပြီဒီလိုလုပ်ပါမယ်အရင်နေရင်ခုန်နေပါပြီဟုတ်ပါမယ်ဆက်ပါရှိလိမ့်မယ်အာအရင်ဖောက်ချင်နေပါပြီဆိုနေမှာကြည့်နေဆိုလို့ပဲ။အော်ကကြီးကကြီးလာပြီ။ Okay. うん。でんだ。とか。だ V20 ပေါ့เนาะ V20 အယောင်က Sunset Melody ရဲ့Sunset Melody ပေါ်တင်အောင်ချလိုက်တယ်ဟုတ်တယ်ဟုတ်ပါမရှင်ဒီကောင်နေပါပြီcoverly bye ဟာ cover ပုံစံတော့ဒီလိုလေးနော်အမငါအာအရလာလေအရလာပါလေအရလာပါလေအရလာလေအရလာလေဒါဘလို့ခေါ်လေးဆိုတော့အာ sunset melody ရဲ့ color အရင်မိတ်တယ် oh my god အရင် V19 နဲ့ပါခေါ်လေးဆို Vivo ကကြည့်လိုက်အကောင်လုံးကလုံးဝထလာလိုက်အဲ့လိုမျိုးရင်သက်ရှူမောဖွယ်ပြီပဲcamera ဒီမှာ camera တုံးလုံးโอ้ยလာတယ်ပြောပါမယ်ရင်းချင်နေပြီရင်းချင်နေပြီအာအခုမှ unboxing လုပ်တယ်ဆိုတော့ဗောနော်သူ့ရဲ့ feature တွေတော့အာနောက်ထပ်အရင်ကထပ်ပိုကောင်းတဲ့ feature တွေပါလာမလဲဆိုတော့ send ကြည့်ရတယ်နည်းနည်းဆက်ကြည့်လာအောင်မယ်ပြီးသားရင်ပြန်ပြီးတော့မှပြပြပါမယ်အားလုံးပြန်ပြီးတော့မှပြပြပါမယ်အားလုံးပဲကြည့်လို့လိုက်ပြီးတော့ unboxing လုပ်ပြရတဲ့ကျေးဇူးများတင်ပါတယ်အားလုံးဘိုင်ဘိုင်တဲ့ရင်ကျလာဆောင်ဖြစ်ပါတယ်တတ